ရသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆုတောင်းနေတာပေါ့နော်မီရက်စင်မီတို့အင်တာနက်လိုင်းတို့အဆင်ပြေဖို့ဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အားလုံးကတီးခမ်းပြီးတော့စောင့်နေကြတဲ့အတွက်လည်းဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်နောက်ကဘတ်တော်အတွက်ဆက်ကဆုတောင်းရအောင်ကျေးဇူးရှင်ဖတ်တော်မြတ်စွာဘုရားခင်ကိုရောကိုကျေးဇူးတင်ပါတယ်ကိုရောပြည့်စစ်ပေးသောအချိန်၌အလုံးစုံနဲ့ကိုရောရှင်ရဲ့နှုတ်ကပတ်တော်ကိုဝင်ငါခင်ကိုရောပေးတဲ့အတွက်ကျေးဇူးတင်တယ်ကိုရောရှင်ဘုရားဒီညနေကိုရောသမီးနဲ့အတူရှိတော်မူပါသမီးရဲ့နှလုံးသားထဲမှာကိုရောရှင်ဘုရားကိုယ်တိုင်နေရာယူလက်နှလုံးသားပလင်ပေါ်မှာထိုင်လက်သမီးဟောပြောခြင်းမဟုတ်ဘဲနဲ့ကိုရောရှင်ဘုရားကိုယ်တိုင်ဟောပြောခြင်းဖြစ်စေပါကြာနာရမယ်ဓမ္မပရိသတ်တယောက်စီတိုင်းအတွက်ခွန်အားဖြစ်စေပါဆက်ကဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသောသခင်ခရစ်တော်ဘုရားမြတ်သောနာမ၌ကြည်စွာပေါင်းကိုချီးမွမ်းလေဆုတောင်းဆက်ကအာနံပါတယ်အဖမြတ်စွာဘုရားသခင်အာမင်ဒီနေ့ရွေးချယ်ထားတဲ့ခေါင်းစဉ်လေးကတော့တင်သည်ခလုတ်တိုက်မိနိုင်တော်လဲလဲ၍မကျသွားပါတင်သည်ခလုတ်တိုက်မိနိုင်တော်လဲလဲမကျသွားပါအခြေခံထားတဲ့ကျမ်းကျေလေးရတော့38ခုမြောက်သောစာလံအပိုင်ငယ်23မှ24 38ခုမြောက်သောစာလံအပိုင်ငယ်23မှ24ဖြစ်ပါတယ်။ကောင်းသောသူဤခြေရာတို့ကိုထာဝရဘုရားသည်ပဲ့ပြင်၍သူသွားရာလမ်းကိုနှက်သက်တော်မူ၏။ထိုသူသည်လေထိုသူသည်လဲတော်လဲဆုံးရသူမရောက်ရာအကြောင်းမူကားထာဝရဘုရားသည်သူ၏လက်ကိုကင်မတော်မူ၏ဒီဆလံ38ခုမြောက်သောဆလံဒီကျမ်းကိုဖတ်ကြည့်လိုက်တဲ့အခါမှာအားရှိလာတယ်နော်စိတ်ဓာတ်ပြန်ပြီးတော့တက်လာတယ်လို့ခံစားရပါတယ်။ဒါကြောင့်ဒီကျမ်းပိုင်လေးကိုအသုံးပြုပြီးတော့ခက်ခဲခြင်းအချိန်ကာလကိုကြော်ဖြတ်သွားနေရတဲ့လူတွေစိတ်ဖိစီးမှုဒုက္ခခံစားနေရတဲ့လူတွေပြဿနာအမျိုးမျိုးနဲ့ကြုံတွေ့နေရတဲ့လူတွေကိုဒီနှုတ်ကပတ်တော်လေးနဲ့အားပေးနိုင်ခဲ့ပါတယ်လို့ဒီလိုအချိန်မျိုးကိုကြော်ဖြတ်နေရတဲ့လူတွေကပြန်ပြီးတော့မှသူတို့ခွန်အားတွေပြန်ပြီးတော့ရလာကြရတယ်လို့ပေါ့နော်ကျွန်တော်ကျမတို့အားလုံးကိုလေဒီနှုတ်ကပတ်တော်တမန်တရားလေးဟာအထောက်အကူဖြစ်စေနိုင်တယ်လို့အဲကျွန်မယုံကြည်ပါတယ်ဒီနှုတ်ကပတ်တော်ထဲမှာကြမ်းပိုက်ကိုတည်တည်ချာချာစစ်စစ်ဆက်ဆက်ကြည့်မယ်ဆိုလို့ရှိရင်ကြမ်းပိုက်ထဲမှာထူးခြားတဲ့စကလုံးလေးကိုတွေ့ရပါတယ်ဘာလဲဆိုတော့တော်လဲဆိုတဲ့စကလုံးလေးပါတယ်အင်္ဂလိပ်လိုတော့ဆိုရင်တော့ though ပေါ့နော် THOUGH though ဆိုတဲ့စကားလုံးလေးကိုဒီအငယ်24ရဲ့အစပိုင်းလေးမှာတွေ့ရပါတယ်နော် though လဲဆိုတဲ့စကားလုံးလေးထို့သူဒီလဲတော့လဲတဲ့နော် though he falls when he falls အဲ့တော့တတိထရမှာကနော်အကယ်၍လေသွားခဲ့တော့ဆိုပြီးတော့ if he falls ဆိုတာကတမန်ကျမ်းစာထဲမှာအဲ့လိုမျိုးမပြောဘူးเนาะအဲ့တော့ if he falls အကယ်၍လေသွားခဲ့တော့ဆိုတဲ့သဘောမျိုးမပါတော့တဲ့ကြောင့်မို့ကျမတို့ကဒီအဲစောစောကပြောတဲ့ဘောနော်တော်လေဆိုတဲ့ထိုးသူဒီလေတော်လေเนาะအဲ့ဒီမှာကျမတို့ကတစ်ခါလေးချက် when he falls if he falls အဲ့တော့ when if အတိတ်ပဲတော့တော်တော်ကွာပါတယ်။ဒေါ်အခါနဲ့အကယ်၍ဆိုပြီးတော့ဗောနော်အဲ့တော့အဲဒီပထမဒေါ်အခါဆိုလို့ဆိုစကလုံးကဆိုလို့တော့ကပါလဲဆိုတော့သူကတေချာပေါက်ဖြစ်မှာတေချာပေါက်ဖြစ်တယ်တေချာပေါက်ရှိတယ်အဲ့တော့သူကအဲ့ဒီလိုမျိုးအတိတ်ပဲကိုပြောချင်တာအကယ်၍သားဆိုလို့တော့ကနော်ဖြစ်နိုင်ချေအလားအလာရှိတယ်လို့ဆိုလို့ချင်တာပြောချင်တာပေါ့အဲ့တော့ဒါဝိဒ်ကသူကနားလေသဘောပေါက်တယ်။ယုံကြည်သူအားလုံးကနောက်ဆုံးတော့လဲချော်သွားနိုင်တယ်။လဲကျသွားတတ်ကြတယ်ဆိုတာကိုသူကသိနေတယ်။ကျမတို့တွေကခလုတ်တိုက်မိတယ်ဆိုလို့ရှိရင်ကျမတို့လမ်းပြုတ်သွားတတ်တယ်။ယုံကလှူရှားခြင်းနဲ့တစ်ခါတလေခြေတိုက်မိလို့ခရီးသွားရင်လမ်းပေါ်မှာကျမတို့လဲသွားတတ်တယ်။ကျမတို့လဲကျတဲ့အခါဘာဖြစ်သွားလဲ
အဲ့ဒီအရာတွေကကွဲပြားခြားနားမှုတွေကိုဖြစ်ပေါ်စေတာတွေ့ရပါတယ်38ခုမြောက်သောဆာလံစောစောက23 24ကိုအတူချုံးနဲ့ပြောရမယ်ဆိုလို့ရှိရိုးရိုးရှင်းရှင်းလေးနှစ်ချက်ချုံးပြီးတော့ပြောနိုင်ပါတယ်ပြောရတဲ့ချက်ကတော့ပါလေဆိုတော့เนาะကျွန်တော်ကျမတို့လှမ်းလိုက်တယ်ခြေလှမ်းတယ်အဲကျမကကျွန်ုပ်တို့ဆိုတဲ့စကားကိုကျမသိမသုံးချင်ဘူးဘာဖြစ်လဲဆိုတော့နည်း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 ဟိုဘယ်လိုပြောမလဲကျမ်းသလားရိုင်းသလားနည်းနည်းလေးပြင်းထန်သလားအဲ့လိုမျိုးသဘောရှိတော့ကျမသုံးရတာစိတ်ထဲမှာမတူးမတန့်ပေါ့เนาะအဲ့တော့ကျမကျွန်တော်တို့မှုကျမအဲ့လိုမျိုးသုံးတာများပါတယ်အဲ့တော့ကျွန်တော်ကျမတို့လှမ်းလိုက်တဲ့ခြေလှမ်းတိုင်းကိုသာရဘုရားသခင်ကပဲ့ပြင်းလမ်းပြတော်မူတယ်ကောင်းတာနဲ့မကောင်းတာပြောရှင်ဆရာနဲ့ဝမ်းနေစရာအပြုတ်သဘောဆောင်ခြင်းနဲ့အပြစ်သဘောဆောင်ခြင်းเนาะအပြုတ်သဘောနဲ့အပြစ်သဘောကတော့ the positive and the negative ပေါ့เนาะပြောချင်တာအဲ့ဒါအဲ့တော့အမိတ်ပေးတယ်ဆိုတဲ့ဒီစကလုံးကြီးကဘယ်ကနေလာတယ်ဆိုမူလကဟေဘဲဘာသာစကားဆိုတော့ခိုင်မာတဲ့သဘောဆောင်တယ်ဆိုလိုတာကတစ်ခုခုကိုအခြေခံမဲမြံအောင်တည်ထောင်ဖို့လို့ဆိုလိုတာဖြစ်ပါတယ်တောက်တန်ကြံခန်းကြီး16အငယ်6ကကျမတို့ကိုဘာပြောထားလဲဆိုတော့လူသည်မိမိသွားရလမ်းကိုစိတ်ထဲမှာကြံစီဤသို့တော်လေသူဤခြေရာတို့ကိုထာဝရဘုရားစီရင်တော်မူ၏တဲ့ဒီစောစောကဖော်ပြခဲ့တဲ့38မြောက်သောဇာလံရဲ့အဲ23နဲ့24နဲ့သူကidea ချင်းအတူတူပဲနော်တဘောချင်းအတူတူပဲအဲ့တော့ကျမတို့တော်တော်များများကကျမတို့သိထားတယ်ထာဝရဘုရားသခင်ကကျမတို့ရဲ့ခြေလှမ်းတွေကိုပဲ့ပြင်းတယ်ဆိုတာကျမတို့ယုံကြည်သူအားလုံးဝန်ခံပါတယ်လက်ခံပါတယ်တုတ်တန်ကျမ်း3အငယ်6သွားလီရရာ၌ထာဝရဘုရားကိုမျက်မှောက်ပြုလို့တို့ပြုလင်သင်ဤလမ်းခီးတို့ကိုပဲ့ပြင်းတော်မူမည်လို့ပြောပါတယ်ဒီမှာပို့ပြီးတော့တောင်းပါเนาะမြဲမြံခိုင်ခန့်တည်တယ်ထာဝရဘုရားသခင်ကကျမတို့ရဲ့ခြေလမ်းကိုစီမံညွန်ပြတယ်တမကဘုရားသခင်ကကျမတို့ရဲ့ခြေလမ်းတွေကိုအဆုံးဖြတ်ပေးတယ်เนาะဒါမှမဟုတ်လို့ရှင်လဲအမိန်ပေးတယ်ဒါမှမဟုတ်လို့ရှင်လဲပဲ့ပြင်တော်မူတယ်ဒါကဘာတွေလဲပဲဒီထဲမှာပါဝင်တယ်လဲဆိုတော့ကျမတို့ရဲ့ထွက်ချင်းနဲ့ဝင်ချင်းno our going out and coming in jama do yidi icha jin ne no cha jin no lying down and getting up jama do ye no la jin ne aiset jin our waking and sleeping jama do ye yang jin ne we jin no buying and selling jama do ye pyo so jin ne na thong jin talking and listening ကျမတို့လမ်းလျှောက်ခြင်းနဲ့ကားမောင်းနေခြင်းတို့အားလုံးပါဝင်တယ်။ Now walking and driving အားလုံးပါတယ်ကိုရိုရှင်ဖျားသူဟာသာဝရဖျားဖြစ်တော်မူတဲ့အတွက်ကြောင့်မလို့ဟောဖျားဖြစ်တဲ့အတွက်သူ့မှာမတော်တဆဆိုတာဘာမှမရှိဘူး accidentally ဘာမှမရှိဘူးเนาะပေတော့မှလည်းမရှိဘူးသာဝရဘုရားခင်ရဲ့သားသမီးတွေအဖို့ဟောကျမတို့ယုံကြည်သူတွေသားသမီးတွေအဖို့ကျမတို့ကဟာကံကောင်းလိုက်တာဟာအမလီကံဆိုးရှာတယ်ဒါမျိုးတွေကျမတို့ကမရှိဘူးကံကောင်းတယ်လို့เนาะကံနဲ့တက်ပြီးတော့ဘာမှဘယ်တော့မှဖြစ်မလာဘူးကျမတို့ယုံကြည်သူသားသမီးတွေအတွက်ဘယ်အခြေအနေမှာเนาะဘယ်အခြေအနေမှာမှကောင်းတာဖြစ်စေเนาะဆိုးတာဖြစ်စေကျမတို့စီကိုရောမလာနိုင်ဘူးကျမတို့အတွက်သာဝရဘုရားသခင်ရဲ့သူဆုံးဖြတ်ထားတဲ့သူ့ရဲ့ရည်ရွယ်ချက်ကအပတ်နော်ရည်ရွယ်ချက်ဒီကမှအပတ်ပေါ့နော်ဘာမှဘယ်အရာကမှရောက်မလာနိုင်ဘူးလို့ပြောချင်ပါတယ်ကျမတို့အားလုံးစဉ်းစားတွေးခေါ်နေကြမှာပဲနော်နှစ်သက်မှာငါတို့ကဒီနှစ်သက်ဘာယူဆောင်လာပြီးမှလဲနော်ကျမတို့အခုဆိုလို့ရှိရင်ဒုတိယလရောက်နေပြီเนาะ February 10ရက်တောင်မှရောက်နေပြီဒီ2023ခုနှစ်မှာဘာတွေဖြစ်မလဲအဆိုးရင်ကြတယ်ပူပန်ကြတယ်เนาะကောင်းလားဖြစ်မလားဒါမှမဟုတ်ဆိုးတဲ့နှစ်ဖြစ်မလားเนาะကို့အတွက်ကိုစဉ်းစားကြတာဒီကြီးပဲလူတိုင်းอ่ะ
เนาะเออแล้วที่เมฆงูติติชัชๆปอเนาะเลลาพี่รอฉิมั้ยဆိုလို့ရှိရင်เออโอ้ตะชู่จ้ะတော့လေဟာဒီနေ့ကမနေ့ကလူပါပဲလားโอ้တော်တော်တူနေပါလားတနည်းအဖြစ်ပေါ့เนาะခါတိုင်းလူပဲအလုပ်ဒီတာလဲရှုပ်ရှဲခတ်ကောင်းတဲ့နေ့ရက်ဒီရှိသလိုရသလိုမကောင်းတဲ့အဲနေ့ဒီလဲရှိတယ်เนาะအောင်မြင်ခြင်းချင်းတချို့လဲရရှိသလိုတချို့ရက်တွေမှာလဲเนาะအဲချဆောင်ခြင်းเนาะချဆောင်ခြင်းတချို့လဲရှိတာပဲဩအချိန်အနည်းငယ်တချို့မှာတော့နေမကောင်းဖြစ်တယ်ပေါ့ဒါပေမဲ့များသောအားဖြင့်ရက်တွေကတော့ကြာမှာခြင်းတွေရှိတယ်เนาะနေကောင်းနေကြတာပဲစသည်ဖြစ်ပေါ့เนาะအဲ့တော့ကျမတို့အဲတချို့ကြတော့လဲစွတ်တောင်းချက်တချို့အဖြေရတချို့ကြတော့လေအဖြစ်မရဘူးเนาะတချို့ကြတော့သူတို့အိမ်မက်မက်ထားတဲ့ဒီအိမ်မက်တွေဟာအဲတကယ်ပဲပြည့်စုံလာတယ်เนาะတချို့ကြတော့လေအိမ်မက်တွေကခါတယ်မာကျောတဲ့ကြောက်ကြီးပေါ့ကူတခါနဲ့ဆောင်းချမိတယ်လို့ပဲဝုန်းဆိုပြီးတော့တခါလေးပျက်စီးသွားတာမျိုးပေါ့เนาะပြုတ်ပြက်သွားတာမျိုးလည်းရှိပါတယ်တချို့ကလည်းသူတို့ plan စီပေါ့เนาะအဲ့ဒါဒီအကောင့်ထဲခေါ်နိုင်တဲ့လူရှိတယ်လို့လူမတွေပြည့်သွားတဲ့လူရှိတယ်လို့တချို့ဒီကြတော့လေသူတို့ planer ဘာမှတော့မလုပ်လိုက်ရဘူးဒီတိုင်းဒီတိုင်းပဲရှိနေကြတာလေရှိတာပဲเนาะတချို့ကြတော့လေဟိုဘောเนาะမိတ်ဆွေတွေလူသူတို့ရဲ့လူမိတ်ဆွေတွေလိုအပ်နေတဲ့အချိန်လေးတွေမှာเนาะအနာမှာရှိနေတဲ့တချို့မိတ်ဆွေတွေရှိနေတယ်လို့တချို့ကြတော့လေဘယ်လိုဖြစ်လဲဆိုတော့ခါကြတော့အဲ့ဒီအချိန်မှာသူ့အလို့အဆုံအချိန်မှာသူ့တကယ်သူ့ကိုအားပေးဖို့เนาะသူ့အနာမှာရှိနေပေးဖို့ပြက်ကွက်တယ်သူ့မှာသူ့အနာမှာမရှိနေတာဒီလေတွေ့ရပါတယ်အဲ့တော့ဒီလိုအချိန်နေအမျိုးတော်တော်များများမှာကျမတို့ရဲ့အသက်တာခရီးလမ်းကနောင်နှစ်လဲပဲဒီလိုပဲဖြစ်နေပါလိမ့်မယ်ဘာဖြစ်လို့လဲကျမတို့ကသာဝရဖျားနဲ့ရှောက်လန်းတဲ့အသက်တံမှာထိုနည်းတူဆက်လက်ဖြစ်ပေါ်နေမဲ့စိန်ခေါ်ချက်တွေကိုတွေးကြုံရင်ဆန်ရမှာဖြစ်တဲ့အတွက်ကြောင့်ပါပဲသို့တော်လည်းကျွန်တော်ကျမတို့သိထားရမှာကနေ့စဉ်အသက်တံမှာရောရှေ့ဆက်ရှောက်လန်းရမယ့်နေ့ရက်တွေရောနော်နှစ်တွေမှာရောကျမတို့ရဲ့ခြေလမ်းတွေကိုဖျားသခင်ကပယ်ပြင်လမ်းပြတဲ့သူဖြစ်ပြီးတော့ကိုယ်တော်ရှင်ကိုယ်တိုင်ကျွန်တော်ကျမတို့ရဲ့နေ့စဉ်အသက်တာအသေးစိတ်ကလေးတွေကစစနစ်တကျတာဝန်ယူထားသူဖြစ်တယ်ဆိုတော့ကိုတော့ကျမတို့အမြဲတတိယရနေကြပါလို့အားပေးချင်ပါတယ်ဒုတိယတစ်ချက်သာဝရဘုရားသခင်ကဂတိထားထားရှိပါတယ်ကျမတို့လဲကျသွားတဲ့အခါမှာကျမတို့လုံးလုံးလျားလျားဖြစ်စီခြင်းမခံရပါဘူး39ခုမြောက်သောစာလံအပိုက်39အပိုင်းငယ်23နဲ့24မှာထို့သူသည်လဲတော်လဲဆုံးရသူမရောက်ရတဲ့နော်ဆုံးရသူမရောက်ရလဲတော်လဲဆုံးရသူမရောက်ရလို့ရေးထားတယ်လို့တချို့နော်ခစ်တဲ့ဟို today's version ဒီမှာနော်ရေးထားတာကခလုတ်တိုက်မိတော်လဲတဲ့လဲမကြောက်ဆိုတော့ခလုတ်တိုက်တာ just stumble နော်အဲ့လိုမျိုးခလုတ်တိုက်မိတော်လဲလဲကြမသွားရဘူးဆိုပြီးတော့လဲတွေ့ရပါတယ်နော်ကျန်းစာဖတ်တဲ့ကမှာအမျိုးမျိုးသောကျန်းစာကိုဖတ်ရှုလေ့လာခြင်းမြန်မာအင်္ဂလိပ်ကရင်စသဖြင့်ဟိုအမျိုးမျိုးတွေ့ရတယ်အဲ့တော့မျက်လုံးထဲမှာကျမတို့မြင်ကြည့်ရအောင်သူထအုပ်ဆိုင်တဲ့ဒီတော်ကြီးထဲကနေပြီးတော့တော်လန်ချောင်းလေးတွေနော်အဲ့တော့အဲ့ဒီတော်လန်ချောင်းလေးကလည်းကိုယ်ပတ်သွားတဲ့တော်လန်ချောင်းမျက်စိအာယုံထဲမှာမြင်ကြည့်လို့ရတယ်နော်မြင်ကြည့်ပါအဲ့ဒီတော်ထဲမှာလှည့်လည်သွားလာတဲ့ဒီလူတွေကရှေ့ကိုသွားနေတဲ့အခါမှာဒီမြေမျက်နှာပြင်မြေပြင်အောက်မှာပုံမြုပ်ထားတဲ့နော်ကြောက်တုံးတွေကိုမတွေ့ရလို့ခလုတ်တိုက်မိပြီးတော့မြေကြီးပေါ်လဲကျသွားတယ်ဒါမှမဟုတ်လို့ရှိရင်လည်းတင့်မြစ်တစ်ခုကိုတိုက်မိဆိုပါဆိုပါစို့တိုက်မိတယ်เนาะဒါမှမဟုတ်လို့ရှိရင်လည်းဟိုအနစ်ကလေးရှော့ရှော့လေးရှိတဲ့ဒီဒီလန်ဒေါ်လာလေးကိုအမနည်းနည်းလေးပဲရှော့တော့ဒါပေမဲ့မြင်ဘူးမမြင်တဲ့အခါမှာเนาะတတိမထားမိတော့လဲသွားတယ်เนาะချော်သွားတယ်ပေါ့ဒီဒေါ်လာလေးကချင်းမြောင်းပြီးတော့ပွတ်ပတ်နေတာဖြစ်တဲ့အခါမလဲသွားအောင်သွားရတာ
မလွယ်ပါဘူးလို့နော်ဖြစ်ပါတယ်လူရဲ့အတ္တတာလမ်းခီးကလည်းထုံနည်းတူပဲထုံနည်းတူပဲကျမတို့ဒီပေါ့နော်ဒီလိုနီးမျိုးစုံနဲ့ကျမတို့လည်းခလုတ်တိုက်မိကြတတ်ပါတယ်နော်နီးမျိုးစုံနဲ့ခလုတ်တိုက်တတ်တယ်ဒီစကလုံးလုံးလုံးလျားလျားဖြစ်စီခြင်းရဲ့ဆိုလိုခြင်းကပါလေဆိုတော့အလွန်နဲ့တဲ့ချင်းပေါက်သေးဘူးဆိုပါတော့เนาะခါတဲ့ခေါင်းနဲ့ပေါ့เนาะစောက်ထိုးကြီးပေါ့เนาะကြာသွားတာမျိုးကိုဆိုလိုတာပေါ့เนาะဆိုပါစို့ပေ3တောင်အမြင့်လောက်ကနေပြီးတော့မှဒီတောင်ကပားအစွန်လေးမှာတော့ပြီးတော့ရက်ပြီးတော့မှအောက်ကိုငုံငုံကြည့်တဲ့အချိန်မှာအနောက်ကနေပြီးတော့မှတယောက်ကတူတယောက်ကပေါ့เนาะတယောက်ယောက်ကပေါ့เนาะကျမတို့ကိုအနောက်ကနေပြီးတော့ငါလက်နဲ့တွန်းချလိုက်တယ်အဲ့လိုခါမျိုးမှာဆိုမျက်စိနဲ့မြင်ကြည့်တော့ဘယ်လိုမျိုးပုံစံနဲ့ဒီအောက်ထဲကိုရောက်သွားမလဲဆိုတာနော်အဲ့လိုမျိုးပေါ့အဲ့တော့အဲ့ဒီလိုအခြေအနေမျိုးမှာအောက်ဆုံးထိဝန်းကနေနဲ့ပြုတ်ကျတယ်အဲ့ဒါလိုပြုတ်ကျနေဒီကမှာကျမတို့တခါလေးပြန်ထပ်ပြန်ထပ်ပြန်တခါလေးဖုတ်ဖက်ခါပြီးတော့ဆက်ပြီးတော့လမ်းလျှောက်သွားမှလာဘယ်သွားနိုင်မလဲနော်ချက်ချင်းတော့ဘယ်လိုမှမသွားနိုင်ဘူးပြုတ်ကျနေတယ်လေပြုတ်ကျပြီးတော့မှတလောက်ဟိုကဖြစ်နေချင်းပါခါကျိုးမလားခြေကျိုးမလားဘာဖြစ်မလဲဆိုတာပေါ့နော်အဲ့တော့အဲ့ဒီလိုအခြေအနေမျိုးမှာကျမတို့ကလုံးလုံးလန်းလန်းဖြစ်စီချင်းခံစားရလိုက်ရတာမျိုးအဲ့ဒါကအဖျားသခင်ကသင်နဲ့ကျမတို့ကိုနော်အဲ့ဒီလိုမခံစားရဘူးမဖြစ်ရဘူးလို့ဂရုပေးထားတယ်ပေးထားတယ်ကျမတို့နော်ကြောက်စရာကောင်းတဲ့အမှုရာတွေနဲ့ကျမတို့တွေကြုံရင်ကြုံဆောင်ရတယ်။နော်ရင်ဆိုင်ရမယ်ဆိုလို့ရှိရင်ဒါမှမဟုတ်ရင်လာမယ့်အနာဂတ်မှာပြောင်းလဲနေတဲ့အသက်တာအခြေအနေတွေကြုံချင်ကြုံရမလိမ့်မယ်။ဒို့တော်ညာလေးနော်။သာဝရဘုရားရှင်ကကျွန်တော်ကျမတို့ကိုလုံးလုံးလျားလျားဖြည့်ဆည်းခံရဖို့ဖွင့်ပြမှာမဟုတ်ပါဘူး။နော်။ကိုယ်တော်ရှင်ဖီးယားနဲ့ကျမတို့တွေကြားမှာရှိတဲ့ဆက်သွယ်ဆက်ဆံမှုကိုပြတ်ထောက်သွားဖို့ဘယ်အရာကမှမဖြစ်ပေါ်စေနိုင်ပါဘူးမလုံနိုင်ပါဘူးလို့ပြောချင်ပါတယ်အကြောင်းပြချက်ကတော့ရှင်းပါတယ်ကိုတော်ရှင်ကကျမတို့ကိုတကိုးကြီးတဲ့သူ့ရဲ့လက်တော်နဲ့မြောက်ပင့်ဆွဲထားပြီးလို့ထိန်းထားပြီးလို့ပဲဖြစ်ပါတယ်လို့ခဏခဏကျမတို့ကြားဘူးတဲ့အဖြစ်ပြက်ကလေးပေါ့နော်ဖခင်တူနဲ့တန်းငယ်လေးတားဖတ်ညအတူတူလမ်းလျှောက်ပါအဲ့ဒီအကြောင်းအရာလေးပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာလေးကိုပဲကျွန်တော်တို့ဆင်ခြင်ကြည့်ရဖခင်အနာကနေပြီးတော့တန်းငယ်လေးကလျှောက်လာတယ်သူတို့တားဖတ်နေလက်တွဲပြီးတော့အဲလျှောက်လာတယ်နော်အဲ့တော့အဲ့ဒီလိုမျိုးအဲလျှောက်လာတဲ့အခါမှာဖခင်နဲ့တန်းငယ်လေးနဲ့သူတို့လက်ကင်ချားကြတဲ့ပုံစံနှစ်မျိုးရှိတယ်နော်နှစ်မျိုးရှိတယ်တားငယ်လေးကသူ့ရဲ့လက်ကလေးအေးဒီလေးနဲ့လှမ်းပြီးတော့သူဖခင်ရဲ့လက်အကြီးကြီးကိုသူဆုပ်ကင်ထားနိုင်တယ်အဲ့ဒါကပဲအထီးသူဆုပ်ထားနိုင်လေဆိုလို့ရှိရင်တားငယ်လေးကခလုတ်တိုက်မိပြီးတော့သူ့ရဲ့ဖခင်လက်ကိုလက်မလွတ်မချင်းနော်မရှိပေဖခင်ရဲ့လက်ကိုမလွတ်ချင်ပြီမဲ့လို့ပေါ့နော်သူကမဖြစ်မနေလွတ်လိုက်ရတဲ့အခြေအနေကိုအဲရောက်သွားတယ်သို့တော့ဖခင်အကယ်၍ဖခင်ကသူ့ရဲ့ကြီးမားတဲ့လက်နဲ့သူ့ရဲ့တားငယ်လေးရဲ့တင်းငယ်တဲ့လက်ကလေးကိုစုပ်သိမ်းတိုင်ချမယ်ဆိုလို့ရှိရင်တားငယ်လေးကအန္တရာယ်နဲ့အကျုံရဘူးအန္တရာယ်တွေကနေပြီးတော့မှလုံခြုံနေမှာဘာကြောင့်လဲနော်ဘာအကြောင်းပဲဖြစ်ဖြစ်ပေါ့နော်သူကအဲ့ဒီကလေးလေးကအဖေကဆုပ်ကိတ်ထားတဲ့အေးဆေးပဲသူဘာအန္တရာယ်မှသူမကြုံရဘူးဘာဖြစ်လဲသူ့ဖခင်ကသူ့လက်ကိုကင်ထားလို့ပြီသူခလုတ်တိုက်မိပြီမဲ့သူ့ရဲ့ဖခင်လက်ကသူ့ကိုဆွဲမြင့်ထားလိုက်နိုင်တယ်လဲတာနဲ့အဖေကလုံးဝအလဲမခံဘူးလက်ကိုပြန်ပြီးတော့သူဆွဲတဲ့အခါမှာကလေးလေးကလဲမကြသွားဘူးတတိချာရမှာကဘာလဲဆိုတော့လဲကြတယ်ဆိုတဲ့စကားလုံးကနော်လဲကြတယ်ဆိုတဲ့စကားလုံးကဒုက္ခတဲကိုလဲကြသွားတာလေဖြစ်နိုင်တယ်ဒါမှမဟုတ်ဘေးဒုက္ခတွေကပ်ဘေးတွေဒါမှမဟုတ်ရုပ်တရက်ဖြစ်ပွားတဲ့ကပ်ဘေးဒါမှမဟုတ်လေးနဲ့တဲ့ကိုကျင့်တရားနဲ့ဆိုင်တဲ့အပြစ်တွေကိုလဲကြသွားတာမျိုးကိုလည်းဆိုလိုတာဖြစ်ပါတယ်
တခါတည်းရန်လေလဲကြတယ်ဆိုတာအလုတ်လက်မဲ့ဖြစ်သွားတော့လေဖြစ်နိုင်တယ်ကြာမှာရေပြက်သနာအိမ်အောင်ပြုတ်ွဲသွားတဲ့ရေမိတ်ဆွေများနဲ့ဆက်သွယ်မှုတွေအဆုံးတတ်သွားရခြင်းတွေမွဲပြတ်မွဲပြတ်ကျသွားခြင်းတွေ bankruptcy လို့ပြောတာမိမိကိုယ်ရေးကိုယ်တိုင်နဲ့ဆိုင်တဲ့ကပ်ဘေးမိမိရဲ့ဂုဏ်သတင်းပြက်ပြားကျဆင်းစေတဲ့နော်ဒီကိုကျင့်တရားနဲ့ဆိုင်တဲ့အပြည့်မိမိရဲ့ရွေးချယ်မှုမှားယွင်းသွားတဲ့အတွက်လမ်းမကိုရောက်သွားပြီးဘုရားရှင်နဲ့အတူရှောက်လန်းတဲ့အသက်တာကိုထိခိုက်စေခြင်းနဲ့ပတ်ဝန်းကျင်ကလူတွေကိုပါထိခိုက်စေခြင်းအဲ့ဒါတွေပဲဖြစ်ပါတယ်လို့တခါတလေလဲကြခြင်းရဲ့အခြေအနေကခါပီးခြင်းနော်အဥ္စာပစ္စည်းငွေကြေးအလွဲသုံးစားပြုခြင်းစိတ်ဆိုးခြင်းဒေါသအမြင့်ဟုံဟုံထခြင်းဆဲရီတိုင်းထွာခြင်းမိုက်မဲသောဆုံးဖြတ်ချက်ချခြင်းတက်မဲ့ခြင်းအိမ်တော်ရေးဖောက်ပြန်ခြင်းတို့မဟုတ်အခြားအပြစ်ဖြစ်စေတဲ့ဒီလှုပ်ဆောင်မှုတွေအားလုံးကဒါလဲကြခြင်းကိုဖြစ်စေတာပဲနော်လောကမတော်တမကြားစာထဲမှာထပ်တလဲလဲဖော်ပြထားတာကဒီလိုလဲကြရခြင်းမျိုးတွေကအကောင်းဆုံးအပြောင်းမဆုံးအဲ့လိုမျိုးအသက်ရှင်တတ်တဲ့သူတွေပင်လျင်တဲ့နော်ဒီလိုအဖြစ်မျိုးလွယ်လွယ်လေးနဲ့ဖြစ်ပြနိုင်တယ်ဆိုတာကိုလည်းဖော်ပြထားတာတွေ့ရပါတယ်။တမန်ကျမ်းစာကနော်လူသားတွေရဲ့တဘာဝတရားနဲ့ပတ်သက်တဲ့အမှန်တရားတွေကိုကျွန်တော်တို့ကပြောပြတယ်ဆိုတာနှုတ်ကပတ်တော်ဖတ်တဲ့တွေ့ရမှာဖြစ်ပါတယ်။ကျွန်တော်ကျမတို့ရဲ့တမန်ကျမ်းစာထဲမှာဗာတွေ့ရလဲဆိုဒီနေ့အမျိုးသမီးအမျိုးသားအမျိုးသမီးအမျိုးသားတွေဒီနေ့အိုးသစ္စာရှိတယ်နောက်တနေ့မှပြောင်းလဲသွားတယ်ပေတရုကိုကြည့်မယ်ဆိုလို့ရှိရင်ပေတရုကရန်ဝါကြွပြီးတော့ပြီးတဲ့နောက်မှာ तू က तू အပြစ်လုပ်မိတယ်ပြစ်မှားမိတယ်အပြစ်เนาะ तू ပဲအဲကြေကွဲရတယ် तू ပဲခံစားတခင်ခရစ်တော်ကို तू ကเนาะ तू ပြစ်မှားမိတယ်လေပါလေမသိဘူးဆိုပြီးတော့เนาะငင်းပင်မိတာအဲ့ဒီအဖြစ်အတွက် तू อ่ะအင်မတန်မှဒါလေခြေခွဲစွာနဲ့ तू ခံစားရတယ်ဆိုတော့ကိုတွေ့ရတယ်အဲ့တော့ကျမတို့တွေเนาะအဲတွေ့နေရတာကပါလေဆိုတော့ဝိုးပြုတ်ကိုယ်ခွေချင်းကိုလေကျမတို့တွေကဘာတွေနဲ့ယောနောဒါကိုတွေ့ရလဲဆိုလို့ရှိရင်စိုးရင်ပူပန်ခြင်းတွေနဲ့အဲယောနောတာတွေ့ရတယ်လို့ဒီရဲစွမ်းတက်တဲ့အပြည့်နောက်မှာသူရဲဘောနေခြင်းတွေကလည်းလိုက်လာတက်ပြန်ရောယုံကြည်ခြင်းနဲ့တန်တရာရှိခြင်းကလည်းတွဲနေတက်ပြန်ရဲ့ရောခြင်းစိတ်ရဲ့အနောက်မှာလည်းလောဘစိတ်ကလိုက်လာတာလည်းဖြစ်တတ်တယ်ရှိတတ်တယ်တနာကျင်နာတက်တဲ့စိတ်ကိုလည်းပဲမာနကြီးတဲ့စိတ်ကြီးဝင်တဲ့စိတ်ကဖုံးလွှမ်းသွားတာကိုလည်းကျမတို့တွေ့နေရပါတယ်ကျမတို့ဘယ်လိုသွန်သင်ခြင်းခါရလဲဆိုလို့ရှိရင်ဆရာထက်တဲ့တဲ့လူတွေတခါတည်းရန်အလုံးမိုက်မဲအမှုကိုသူတို့လုပ်တတ်တယ်လို့သူတော်စင်တွေကလည်းနော် saints တွေပေါ့နော်ဒီကလည်းအပြစ်သားများကိသူမကြခဏအပြုတ်တတ်တယ်ဆိုတာကျမတို့သွန်သင်ခြင်းခါရပါတယ်ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တဲ့သူတွေနော်ဒီနည်းတိုင်းပဲနော်အေးဆိုတော့သူရဲ့မိသားစုကိုကယ်တင်ဖို့သူကတင်မောကြီးကြီးနော်ဘုရားသခင်ကဆောက်ခိုင်းတဲ့အခါမှာသူဆောက်ပါတယ်သူတိဆောက်ခဲ့တယ်ပြီးတဲ့အခါမှာရေလွှမ်းမိုးတယ်ရေလွှမ်းမိုးပြီးသွားတဲ့အခါမှာသူကဘာဖြစ်သွားလဲဆိုတော့နော်စပီးမူးရစ်ပြီးတော့မှဝတ်လစ်စလစ်ဖြစ်ခဲ့တဲ့ဟာအမှုအရာကိုသားတွေကမြင်တွေ့သွားတယ်နော်လက်လွတ်စပီးဖြစ်သွားတယ်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့လေအာဗြဟံကိုကြည့်မယ်ဆိုလို့ရှိရင်အာဗြဟံကကာလဒဲပြည်သားတွေနေတဲ့ပုရမြို့မှာနေထွက်ခွာသွားပြီးတော့မှထာဝရဘုရားခေါ်တော်မူတဲ့ဂတိထားတော်မူတဲ့ပြည်သူသူ့ကိုသူလိုက်သွားပါတယ်အဲ့ဒီနေရာကိုရောက်တဲ့အခါမှာသူကလည်းအပြစ်လုပ်မိပြန်တယ်ဘာလဲဆိုတော့ကကြတော့သူ့ရဲ့ဇနီးတဲ့ဆာရာနဲ့ပတ်သက်ပြီးတော့သူကတခါလိန်ညာခဲ့တယ်နော်သူလိန်ညာတော့မှတစ်ချိန်မဟုတ်ဘူးနှစ်ချိန်လင်ညာခဲ့တယ်သူရဲ့နှမပါသူရဲ့ဇနီးမဟုတ်ဘူးဆိုတာကိုလေနော် तू อ่ะအဲ့လိုမျိုးလင်ညာခဲ့တယ်ဒါတော့ तू อ่ะဖျားသခင်စိတ်တဘောတွေ့တယ်လူเนาะအဲဖျားသခင်အဲချစ်နေတဲ့လူတွေထဲမှာပါတယ်ထိုနိဒုဆိုပဲမောရှိမောရှိကလည်းဣသရေလလူမျိုးတွေကို
เอกรุบีกันนี่ปิโดมาตัวเนาะตูขอมาทอกเข็มมาตูแล้วไปอภิปิ้วมีเลยเอกรุบีดาเตียกูมอชีอ่ะตัดมีเนาะเอออะดิกูตัวตะคาเนี่ยอะกงลงตัวพุ่งกวยทาไล่ตูจู้ซ่าเลยหลุนยังไม่ตีอ่ะบ่เนาะไอ้ดิโลမျိုးอเปียนเลยล่มมีตัดเด้ปูดาวเวกูจิเม้ဆိုလို့ရှင်လဲดาวเวกอ่ะนี่ทาวราพยาธิกิงง่ายตูเร็งผิดต่อมูอีဆိုပြီးတော့โอ้อายาบายาตูเนาะซาลาตะချင်းကိုตูกาวจิอะกาวซาตูဆက်ဆုခဲ့ပြီးတဲ့အခါမှာตูก็เลยပဲเล่ตัดเด้เนาะตูก็เลยผิดตัดบาเลยဆိုบาตะชีบะเนี่ยผิดมาตูอเปียกูตูอ่ะพ้องจิในคาจ้ะตัวบาลุเลยสออุริยากูชิดันสิบบวกกูปุ๊ดไล่ยอปี้เดเสยลွတ်ไล่တဲ့ခါမှာသူอ่ะยันသူရဲ့အဲအပ္ပချင်းခိုင်းရပေါ့သူကိုအဲ့ဒီနီးနဲ့သိစေတယ်ပေါ့နော်အဲ့တော့နောက်တစ်ယောက်ကတော့ဘာတူလဲဆိုတော့ပေတရုပါပေတရုကလည်းအကျွမ်းတန်တယ်တခင်ယေရှုကိုတော့သူတော့တစ်ခါနဲ့တတ်တိအပြည့်နဲ့เนาะကိုတော်ကခရစ်တော်ဖြစ်ပါတယ်ငါဘာတူလဲလို့သိချင်းလဲဆိုတော့ကိုယ်ကခရစ်တော်ဖြစ်ပါတယ်အသက်ရှင်တော်မူသောသာဝရဘုရားဤသားတော်ဖြစ်ပါတယ်လို့အိုးသူကရဲရဲဝုံဝုံသူကပြောတယ်လူနော်အသခင်ယေရှုသူတပည့်တော်တွေနဲ့အတူရှိနေတဲ့အချိန်မှာသူဝင့်ကျွားပြီးမှသူပြောခဲ့တယ်တကယ်လို့တဲ့လူတွေအားလုံးကကိုတော်ကိုတဲ့စွန့်ခွာသွားရင်တောင်မှအဲသူကသူဘယ်တော်မှတဲ့မစွန့်ခွာသွားပါဘူးဆိုပြီးမှသူကပြောခဲ့တာตัวไอ้หลูပြောခဲ့တယ်ဒါပေမဲ့မကြခင်မှာပဲသူ့ရဲ့ဒီရဲရဲဝုံဝုံဒီတက်တူတွေကအေးပြောသွားเนาะမိမပြိုလေးတယောက်ကသူ့ကိုမိဘုံနားမှာတွေ့တဲ့ခါမှာအာဒီလူရဲ့เนาะသခင်ခရစ်တော်တော်လိုက်တဲ့လူပဲအမြဲရှိနေတဲ့လူပဲအနည်းကရှိနေတဲ့လူပဲပြောသူ့ကိုအဲ့လိုမျိုးပြောမမိတာဘူးသူတော့တခါတည်းအတင်းအကြောက်အကန့်တခါတည်းตัวญีนเลยสุดาတော့มาตัวเจนซูပြီးตัวญีนน่ะเนาะ3จีတက်တယ်ตัวเนาะไอ้လိုမျိုးญีนสุเกเรဆိုတာလဲဖတ်ရပါတယ်အဲ့တော့ဒီအကြောင်းအရာတွေကတမာစမ်းစာထဲကပါကျမတို့လောက်ကြံပြီးပြောတာမဟုတ်ဘူးကျမတို့ကိုတမာစမ်းစာကနေပြီးတော့ကျမတို့ကိုလမ်းညွှန်ပေးနေတာရောเนาะအားပေးနေတာရောဖြစ်ပါတယ်เนาะဒီနှုတ်ကပတ်တော့အဲ့တော့ဘာကိုတွန်းတင်နေလဲဆိုလို့ရှိရင်အကောင်းဆုံးတော့သူတွေပဲလင်းတဲ့တော့ကဖြစ်စီမှုအောက်ရောက်နေရင်အလုံးမိုက်မဲတဲ့အရာတွေကိုလုံးမိနိုင်တာဖြစ်တယ်ဆိုတာကိုဖြစ်ပါတယ်ဘယ်သူမှစုံစမ်းတွေးဆောင်ခြင်းကိုမခံရဘူးဆိုတာမရှိပါဘူးဖခင်တရားကိုင်းဆိုင်တဲ့သူတွေပဲလင်းမာယွင်းတဲ့ရွေးချယ်မှုကိုလုံးမိတတ်ကြပါတယ်ပြီးတဲ့အခါမှာအတော်ကိုပြင်းထန်တဲ့အကျိုးဆက်တွေကိုလည်းသူတို့ခံစားရနိုင်ပါတယ်ပြီးတော့လေတခြားသူတွေကိုပါသူတို့နဲ့အတူခံစားစီတာနဲ့တွေ့ရပါတယ်တမန်ကျမ်းစာကကျမတို့ကိုပေါ်ပြတဲ့အတွေ့အင်မတန်မှကောင်းပါတယ်เนาะကျမတို့ယေရှုနောက်တရားမှဒီလိုမတိထားရဘူးဆိုလို့ရှိရင်ကျမတို့ကဒီအမှန်တကယ်ဖြစ်တတ်တဲ့အရာတွေကိုကျမတို့ညှင့်ပယ်မိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကျမတို့ကအာငါကတော့ဘယ်တော့မှစုံစမ်းသွေးဆောင်ချက်ကိုဘယ်တော့မှငါမကြုံနိုင်ဘူးဆိုပြီးတော့ဘယ်တော့မှမပြောပါနဲ့เนาะကျမတို့အားလုံးကကျမတို့မျက်စိတဆုံအတော်လေးမှဟိုဘက်မှာဘာရှိလဲဆိုတော့ကျမတို့ဘယ်တော့မှမမြင်နိုင်ဘူးဘယ်တော့မှလည်းမသိနိုင်ပါဘူးဒီနေ့ကျမတို့ရဲ့အောင်မြင်ခြင်းကမနေ့ဖန်ရဲ့ကြောက်ရွံ့ခြင်းကိုဖန်တီးပေးတာလေဖြစ်နိုင်လို့เนาะဖြစ်နိုင်တယ်တိပိခန်းကြီးငါအငယ်ရှစ်မှာတမာတိရှိလျက်မအိပ်ပဲစောင့်နေကြလောတင်တို့ရန်သူဒီဟူသောမာနတိဟောက်သောခြင်းသိကဲ့သို့အဘဲသူကိုမျိုးရမည်နည်းဟူ၍လှဲ့လေရှာဖွေရရှိ၏ဒီချမ်းပိုက်တွေကကျမတို့ကိုအားလဲပေးတယ်တတိလဲပေးတယ်နော်သုတ်တန်ကျန်ခန်းကြီး24 26မှာဖြောင့်မတ်တော်သူသည်ခုနှစ်ကြိမ်မလဲအဲခုနှစ်ကြိမ်လဲတော်လဲထပြန်လိမ့်မည်မတရားသောသူမူကားလဲသောအခါဆုံးရှုံးလိမ့်မည်ဆိုလိုတာကဘယ်နှကြိမ်ပဲလဲလဲဒုက္ခတွေဘယ်နှကြိမ်ပဲလာလာကျမတို့အကြိမ်ပေါင်းများဆိုတော့ယုံကံမိတော့မအကြိမ်ပေါင်းများဆိုတော့ပြန်ထပါအဲ့ဒါဘုရားသခင်ရည်ရွယ်ချက်ဘုရားသခင်ဖြစ်စေခြင်းနဲ့အရာ145ခုမြောက်သောဆန္ဒအပိုင်းငယ်73ခကူရနေ74နော်145ခုမြောက်သောဆန္ဒအပိုင်ငယ်73ခကူရနေ74ထာဝရဘုရားသည်လဲသောသူရှိသမျှတို့ကို
ท่ามาดมุอีเดท่ามาดมุอี upholds เนาะ upholds นั่งชาดอตูปองดูกูจวบเป็นดมุอีนั่งชาดอตูปองดูกูจวบเป็นดมุอี lift up เนาะแล้วเราน้องส่งเบียวจินนะก็เราเตียนดูจะมาดูเลี้ยจัดตัวเด็กค่ะจะมาดูตัดที่ชาจับอ่ะป้าหูตัดที่ยามถ้าเราพิจารณาเองอ่ะเตียนเนี่ยจะมาดูเอ็ดลูเลี้ยเรนี่ยามาเบ้เนี่ยมาเบ้เสบีโดเอ็ดมาเบ้ตัดเต็มเลยมันนี่สิจิบูเนาะเอ็ดลูนี่บุเป็นท้อมาเลยไม่ชี้ช่วยป้าบูจะมาดูเปลี่ยนท่าลาบูทาวราพยาธิเองก็จะมาดูอาลงอัดด้วยเยื่อเยื่อปีดออกมากูโดนเนี่ยอัดดูเสร็จเลยชาวลำบุเยื่อเยื่อท่าด่าที่ป่าเร็วอาเป็นยังเนี่ยนิโก้ชอบป่าเร็วจะนายอะไรต้องมาบริจาคที่ยาสีแดงกางจีมิงก์ละนี่เด็ดชิยาสีจับบาซิลยึดตับป่าเร็วอาเมน